ठीक है ब्योजे ना करो मरी नूने टकाई जामा टकाई उन्हें आगो उसे मरी नूने ये नहीं कहते होले उसे ना शनेरे तू कम्या मेंगले दबावा दे आवे नेरे उसे याने टेलुटियारी उससे कह रहा ने ने मो गुदू ब्योबियाने गोजाईयो अरे तू होले मनले या टकमा अचुआ पमोए तभी रोने मिसु बाय तू ले ब्योजी बाउनो ठीक है อะตุตั้วไปเรียเสียอ๋อเนี่ยบ่รู้ตู้เมลัยอุเซนจองตีล่ะแล้วมารีนูบုံเนี่ยล่ะสรุปตัวอะเปลี่ยนมาတော့ตรุอ่ะตรุเปลี่ยวนี่จ้าได้หามาอริยะกฤษะอูอุเซนอะเปลี่ยนมาเปลี่ยวยูตาเปลี่ยวเนาะอซุนล่นอ๋อเปลี่ยวเสียจินเนี่ยอุเซนยะฮั่นชินเนาะเปลี่ยวมาเปลี่ยวเปลี่ยวยะฮั่นสรุปอซุนล่นอ๋อเปลี่ยวอุเซนน่ะเลซ้าลงยาเลยอซุนไม่ลุบผู้ซะเออลောบะเต็มมาเปลี่ยวอะกูมีมานักงานมาฉันตาเนี่ยพุ่งนี้จิอะ
ကနေပဲတိုက်ကြီးတွေကြီးပဲဥစဉ်တော်လေကြောက်ရှာတယ်တပြိုင်မှာတော့ဆွေးကမဆိုင်နေတော့တာအာနေရှိလို့တော့မဆိုင်နေဘူးပြဥစဉ်ကကြောက်တယ်ဘာလို့ဆိုဥစဉ်ကလူဘွားတော့မှအဲ့ဒါဒါနာတော်တာပါကဲတော်တာမသူပါလဲပျော်သန်းလူလူချင်းနဲ့အာဆွေးနွေးခဲ့တော့လေတခက်ကိလေသာစိတ်ကလေးကိုမြင်နေရတယ်ပြောခြင်းနဲ့အကြောင်းတရားမှာလူတွေရဲ့ကြင်ညိုလေးစားမှုကိုခံယူခြင်းနဲ့သဘောလေးကိုအများကြီးတွေ့ရတယ်အဲ့ကံဩဖခင်ကပါရစီကလေးပါအကြောင်းမဲ့တားခဲ့တာမဟုတ်ဒီဒီစကားကြောင့်ဆွန်းကိုမစားတဲ့လားအဲကျွားဝါပြီးအဲ့လိုဒီဒါမဲ့ဥစဉ်တို့လည်းပြောရတယ်ဒါနဲ့ပတ်သက်ငါတွေ့တယ်ဒီလိုတွေ့တယ်ဥစဉ်တို့ပြောတဲ့သဘောမှာလောဘကင်းရမယ်သောတာကင်းမယ်မောဟကင်းသာသနာတော့ကျိုးရှိတယ်အေးတကယ်ကိုလှုပ်လှုပ်တဲ့သူကအထောက်ပံ့ပြင်တော့ပြီသာသနာတော့ကျိုးရှိတယ်အဲ့လူကကိုဟိုဘာမှမပေါအောင်ပြောသွားရတယ်သူသိချက်မှာတန်နေရနဲ့ like လို့ဦးစင်းချင်တတ်တယ်အာဒါကြီးကိုကြီးညိုခံပြီးတော့လုပ်ရင်အဲ့ဒါမစားမအပ်တော့မစားတော့ဒီကနေ့ကြောင်ကြီးတွေခီးထနေပြီးပြောထားတဲ့ဥစ္စာဂွေရောစောက်တွေရောအများကြီးဟုတ်တယ်ဖေအဲ့လိုဖုန်ကြီးတွေမှာတကယ်ချမ်းသာတယ်ဒါသူ့ကိုတခါလေရှင်းပြထားပါဒါကြောင့်သူနဲ့ဦးစင်းဆွေးနွေးမှာသူအဲ့လိုဆွေးနွေးခြင်းတော့လေဒါမျိုးသူကမင်းကလေးကမပြောတော့ဘူးပေါ့အခုတခါတော့အကြာကြတော့ဇလန်ရှိသွားပြီပျောကဟာတခါကြီးလည်းပြောတယ်ဟိုအနန္တရောင်ရှိခဲ့တယ်တဲ့ဒါနဲ့ပတ်သက်လို့ဦးစင်းကရိုးသားပြောရင်အဲ့တော့ပျောကလို့လည်းနာမည်တက်မှာမဟုတ်ဘူးဟုတ်တယ်နော်ဘောင်းဆိုတော့အဲပျောကကိုပဲတခါကြီးအရင်ဆုံးဟိုအ내ဖွင့်ပြပါလားပယောကဆိုတာအဲ့လိုခေါ်မှာဘယ်လိုလဲပယောကဆိုတာကဟိုပေါ့ဒီယိုယိုယောဂါကိုပဲအရင်ပြောရမှာပေါ့ယိုယိုယောဂါဆိုတာကဒီ96ပါးယောဂါကိုတော့အဲ96ပါးယောဂါနဲ့ဟိုစိတ်ယောဂါကိုတော့တပည့်တော်တို့ယိုယိုယောဂါလို့ပဲခေါ်ရမှာပေါ့အဲ့ဒါမှမဟုတ်ဘဲနဲ့အပြင်ကနေပြီးတော့ဒီသဘာဝလျှောက်ဒီ delay ပါကြောင့်မဟုတ်ဘဲကျန်တာအကြောင်းတရားတွေကြောင့်ဖြစ်လာတဲ့ယောဂါမှန်သမျှကိုတော့ပယောဂါလို့ခေါ်ပါအဲ့ပယောဂသည်ပြူသားသူနဲ့ခံသူဆိုတာရှိပါတယ်အဲ့ပြူသားသူနဲ့ခံသူရှိရင်လည်းပဲပျောက်တော်သူကုအောင်ကုနိုင်တဲ့ပျောက်တော်သူဆိုတာလည်းရှိပါတယ်ဒီကာလမှာရှိသလိုနောင်ကာလမှာလည်းရှိပါလိမ့်မယ်အဲ့ဒါလို့ယုံကြည်တာပါဒီပယောဂနဲ့ဒီယိုယိုယောဂဆိုတာဒီလိုပါပဲအဲ့လိုပဲခွဲလိုက်တာဒါကတော့လွယ်လွယ်လေးပဲခွဲတာကောင်းတယ်ဟိုတပည့်တော်တို့ဆရာဆင်ဆက်တင်လာတဲ့ဟာတွေကိုအခြေအနေကြကြကြီးကြီးစောက်ကြီးလှန်ပြီးတော့တင်နေလို့ဆင်လည်းပဲပြီးမှလည်းမဟုတ်ဘူးအဲ့ဒါတွေပြောအဲ့မှာချင်းချင်းလေးပဲပြောလိုက်တာပြောစရာအဲ့တခုရှိတယ်ဒီကကြီးကဒီလိုပါပြောပါဗျာအဲ့လိုပယောဂဆရာတွေခိုင်းဆရာတွေတော်များများတွေ့ဦးပါတယ်ဒီကနေ့ဖုန်းကြီးဝင်ပြီးတော့အဲ့လုပ်ငန်းတွေကိုစွန့်လိုက်ရပေါ့ဘာလို့စွန့်လဲပြောရင်မယုံကြည်လို့စွန့်တာตุ๋นแลกู้เกล่ะเว้ยอะไรตะไกยก็เปรชิ้นๆเลยเนาะนี่ดิบ่ตูอ่ะตะแกแลกู้เกเรตะแกแลอ่องเมียนเกเรเอ๊ะขนาดนี้ขนาดนี้เอ๊ะขนาดนี้ที่มาโหละปุ๊บๆเนี่ยเตียซูนี่เนาะอุ๊ยเนี่ยอะกูตะไกยส่วนวิปัสสนาอาถุบีสรอ๋อวันตาไล่ท่าตะไกยญานโหบลูท่ามะเลยกูตะไกยลุกนี่ล่ะกันอลุกยามล่ะอุซุนายนี่โยคะกู้จิ้นสรฮะကံလုတ်တယ်လေတင်းပါဗျာဒီကာယကဝိညာဉ်တော်တော့ဒီကံလုတ်ဗျာတင်းပါဗျာဘုရားရဲ့ဓမ္မဉာဏ်လုတ်အတင်းပါဗျာကံနဲ့ဉာဏ်เนี่ยကွဲတယ်ကွဲပါဘယ်အတ္တလန်းနဲ့အနတ္တလန်းကွဲနေဆိုမှန်ပါတယ်ဗျာဆိုတော့ဥစ္စာအခုစားဥစ္စာဒလူရှင်ရှင်းပြတာဓမ္မမိတ်ဆွေလည်းသိစေခြင်းနဲ့ဥစ္စာတော့ခိုင်းလို့စကားများလည်းမဟုတ်ဘူးမဟုတ်ဘူးဗျာရန်တတ်တာလည်းမဟုတ်ဘူးတယောက်ကိုတယောက်ပညာဆန့်ပြီးသိဆက်တာလည်းမဟုတ်ဘူးမဟုတ်ဘူးအကျိုးရှိစေအကျိုးရှိခြင်းတော့
Alo, jauh si deh, jauh dia mah. Ni mata naik ngalau maga. Kain siapa tu, jauh jauh. Ada kain ledi mah. Kain siapa panai soalnya, panai mau untuk kain jaya, kain siapa popian itu ni ayi. Hola, aje no tu ti lau jauh kaya deh. Kain siapa? Aku popian bawa bisu. Tu dah aje nyuruh pungi. Ni mata cuy itu lupa bo. Lupa. Lupa ni mah. Na, luar muka ada tabuga. Pukul ni tema yo yo objek. Tempat. Ini guna lebih obi. Pukul ada ikan ni tema ikan. Tempat. Oh, no. Aro, pukul suan angkau ni es ubi jo. Tua tema suan angkau ni ane yo ni. Tapi cua angkau ni mangkau ni aci ni. Ada dia pukul ada ikan ni. Tempat. Tema itu apa ini ni? Biar masih aku. Ado ni dasi ni deh. Oh, no. Pukul ada ikan jamu ni lalu ni biu je lah. Wah, sama tu cincang lah. Biar luar ni dah aku tengah doa tu siang lu jara. Aida mah uzi mah bahu lu, tapi uzi ada lu miao kaya tu li. Aida mana aida bahu lu miao kaya, gua ngengen dah insya. Aida mah, tapi lu miao boleh lu cim lu lu cim pokok ni mah, pakai lu biar dah. Pauso, tadi li, tapi ada mingguan lu lain, pakai ni kau cium dah. Tu kemarau di kau di dah, tapi tu dah ni kau mah gua di ram tu kau ni ngoi dah, kau mah di kau lembab bi. Tiang mah timu, tu orang lu dah apa dia beri, cina ngah jai lebi kuah, di kau no boleh dah itu. Gua mah di mula lewe kau ngoi dah, dahin tu mah leh ni biro, ha cina mau bahu. Mereka faham lewat dia, no, dah nyuli berkaya. Di nyata sudah, mana bau, kau masih dah. Alu dia orang ni bu, alu be, riat di nyata, keluar pih dengan bu. Tahu dia logan dia biola. Oh deh, mama ni bu. Aku tak kaya, u tamai ni seni deh, rai deh, u seni lah jenah. Jenah di tamai seni di sejenah, alu aku kor kor ni lumi jor, kor ni lumi aku terus mohon ma biola ucapi. Dah le guna cina dah le suci deh, tapi niannya no terus jenah mama sih. Orang tua lelaki bawa cewek sihir itu le, sihir. Kalau ada nabi bawa, kalau ada ni yang bawa, kalau ada ni ada ni ada yang ni ada itu. Bayi lelaki bawa mana? Bayi lelaki sihir. Kalau ni aku mienya bawa mana? Tunggu dah tua. Kalau ni aku sihir jauh, kalau ni badal lu, mana mana yang ada bawa? Tama mahu deh, dia sewan zahir. Kalau ni lila lagi sambil, di ni aku akan ni dulu di kalau ni badal lu, lu deh ni lila deh hari. Dia ni abian yang suni bula jara, hode. Suni bula. Alu. ไอ้หนูเนี่ยบัดดาลูซูนี่กูล่ะดูดูเนี่ยก็ช่วยย่อยได้แต่ไม่ดีสิไกด์ตัวบาลเลสตัวอู้นั่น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 ที่ได้ยินอู้พ่อยานอ่ะที่ไหนนั่นนั่นนั่นที่ได้ยินก็ช่วยบอกไอ้บ้านนี้ซูนี่บีมาดาดีมาเช็ดเลดบ่ซูนี่จีน่าก็ตัวเช่นยังก็ตัวเช่นยังก็ว่าว่าว่าท่าอะไรสิสิเลยมาท่าอะไรสิเลยสิจันนโรเช่นยังก็เสียดบ้านเลยมาตีอาเม อดีตยาเลยใช่อะไรอย่างเช่นเราชิ้นชิ้นมาตีไปจ้าเช่นเราเล่าว่าเดินทางไปเรียนยาหรือว่าเนี่ยลูกก็ไล่ยาเลยใช่ไหมลูกเช่นเราดูที่ไปเรียนยาไปเชียร์ยาเลยไปเชียร์ยาเราเช่นเราดูย้อนหลังไปไหมโอ้ไอ้ไปยาเราเต็งที่ยาไปเต็งที่ทับไปด้วยต้องขับไปไหนไปแต่แค่นั้นชาบยาเรายังไม่ไปโอ้ชาบยาส่วนนี้เลยจ้องยาเลยบอกมาชี้ขันไปด้วยมาจ้าว่าเช่นเราเนี่ยเรียบร้อยแล้วไอ้ตัวมาบอกแล้วไอ้ตัวยังไม่บอกแล้วไอ้ตัวยัง
တဲ့မိကုံတစ်ခုရှိတယ်အေးပြောကြည့်အောင်ကောင်းတာပေါ့မိကုံကတစ္ဆာသုံးချက်ကိုနိုင်ကလားသူများသားမယောက်ကိုပေါ့စီချင်းပြူရအောင်ကျွဲသားနွားသားမစားအောင်တည်ရင်တည်းမတော့ဒါဒီအချက်ရနောက်တစ်ချက်ကတရားအားထုတ်နိုင်ကလားတရားအားထုတ်နိုင်အခုကျွန်တော်တို့ပြောနေတဲ့ထွက်ရပေါက်ပုပ်ကိုထွက်ရပေါက်ပုပ်ကိုဆိုတာကလောကီထွက်ရပေါက်တွေရောလောကုတ္တရာထွက်ရပေါက်တွေရောရှိတယ်တပည့်တော်တို့သိတာထွက်ရပေါက်ကိုပဲပြောပြမယ်ဆိုလို့ဆိုရင်ဝေဒနာနဲ့တဏှာရှားမှရှိတဲ့ထွက်ရပေါက်ကိုတော့တပည့်တော်နားလဲတယ်အတ္တကိုလည်းဆွေးနွေးလို့ရတယ်ပြောပြလို့ရတယ်အဲ့ထွက်ရပေါက်အကြောင်းပဲပြောမယ်လောကီထွက်ရပေါက်အကြောင်းလည်းရှိတယ်လောကုတ္တရာထွက်ရပေါက်အကြောင်းလည်းရှိတယ်အဲ့တော့လောကီထွက်ရပေါက်အကြောင်းကိုမပြောပဲကျွန်တော်တပည့်တော်နဲ့ဘုန်းဘုန်းကလောကုတ္တရာထွက်ရပေါက်အကြောင်းကိုဒီတော့ပုံပုံနဲ့ပွင့်ပွင့်လင်းလင်းလေးဆွေးနွေးခြင်းတယ်ဒီတော့ဆွေးနွေးခံမယ်ပုံပုံကပြန်ပြီးဆွေးနွေးခြင်းလည်းရတယ်ပုံပုံကတပည့်တော်မေးုံတက်တက်ပဲမေးလဲရတယ်ဒီမှာခုံးမမေးမအများကြီးမမေးဘူးအဲမေးပါဖေဒီတော့တခုမှမေးလည်းလို့ရတယ်မေးပါမေးပါဖေမေးပုံပုံဖြေခြင်းလည်းသူလည်းဖြေမဖြေခြင်းဆိုလည်းမဖြေနဲ့တပည့်တော်ကတော့ဆွေးနွေးဆိုလည်းဆွေးနွေးမယ်အဖြေခံဘက်ကနေဆိုလည်းနေမယ်အဲ့ဒီလောကုတ်တရားထွက်ရပေါ့เจ้าကိုဝေဒနာနဲ့တဏှာကြာထွက်ရပေါ့အကြောင်းပြီးတော့မေးအခုမေးလို့ရတယ်ဒါပါဒီဘက်လက်ဆိုတော့ဒီလိုပါခိုင်းရဦးစင်းကဆရာတော်သမတော်ကြီးလက်အများကြီးဆွေးနွေးခဲ့တယ်လူတရားတွေလည်းဆွေးနွေးခဲ့တော့ဟိုရုပ်အင်္ဂါနဲ့လည်းချင်းကတ်တတ်တယ်လူစိတ်အင်္ဂါနဲ့လည်းချင်းကတ်တယ်
ဦးဇင်းကပြောတဲ့စကားကိုလည်းတီးစေချင်တယ်တင်ပါဗျအဲ့တော့မတီးတဲ့စကားလည်းမပြောချင်တင်ပါဗျဒီမှာရှင်းလေရှင်းပါတယ်တန်ဖို့ဟိုတခါကြီးက